Okay, TBH ဆက်ဆံရေးကြိုဆိုပါတယ်ဒီနေ့မှာကျွန်တော် Infinix ကနေပြီးတော့ကျွန်တော်ကိုဖုန်းသစ်နှလုံးပို့ထားတယ် Infinix Note 40နဲ့ Note 40 Pro နဲ့ဆိုတော့ဒီနေ့မှာ Infinix ရဲ့ Note 40 series ကဘာတွေပြောင်းသွားလဲဘာတွေအသစ်ပါလာလဲစီးရီးယားပေါ့အချက်အမြင်ဘယ်လိုရှိမလဲဘာ feature တွေပါမလဲအဲ့ဒါကို unboxing လုပ်ရင်းနဲ့တစ်ချက်တူတူကြည့်လိုက်မယ်ပေါ့နော်ဆိုတော့ကျွန်တော်လဲဒါပထမဦးဆုံးဒီဖုန်းတွေကိုမြင်ဘူးမှာပေါ့နော် unbox မလုပ်ကြည့်ရသေးဘူးဆိုတော့သူ့ဖူးလေးကိုချက်ကြည့်မယ်โอเคสรุปบูเรมา MacBook บาร์เลย Wireless Magnetic Charger So Wireless Magnetic Charger ဆိုတာက Wireless Charger ကိုမှမ Magnet ပါပါမယ်ဆိုတာစိတ်ဝင်စားဖို့ကောင်းတယ်ပေါ့เนาะ So Infinix Note 30 Pro မှာတော့ Wireless Charger တော့ပါလာပြီဒါပေမဲ့ဒီကောင်က Magnetic တော့မဟုတ်ဘူးတင်မလားဒီတိုင်းရိုးရိုး Wireless Charger ဗျာโอเคထားပါတော့ဘူးကုန်ကြည့်လိုက်ရင်တော့တည်တာတယ်ဒီကောင်က MLBB နဲ့ Collaborate လုပ်ထားတယ်So series like collaboration လုပ်ထားပုံရတယ်။ပြီးတော့ဒီကောင်က 45 watt all round fast charge 2.0 ပါမယ်။ဒါဒီကောင်က Cheetah X1 ဆိုတဲ့ chip ကိုသုံးပြီးတော့ power manage လုပ်ပေးထားတာပေါ့နော်။ Okay နောက်မှာတော့ဘာမှမပါဘူးဆိုတော့ open ကြည့်လိုက်မယ်။ The fast charging နဲ့ဒီ magnetic charging နဲ့ကိုတော်တော်လေး emphasize လုပ်ထားတယ်ပေါ့နော်။သူရဲ့ marketing So Note 30တုန်းကနေအဓိကကွာသွားမှာကဒီကောင်က Pro မဟုတ်တဲ့ YoYo series မှာကိုပဲ 120Hz OLED ဖြစ်သွားပြီပေါ့နော် AMOLED ဖြစ်သွားပြီအဲ့ဒါအပေါ်မှာ 108 megapixel super zoom camera ဆိုရယ်ကောင်ပါမယ် Helio G99 Ultimate Helio G99 ကိုပဲနည်းနည်းလေး clock rate လေးပါလိမတူတာဖြစ်နေမယ်ပေါ့နော်အများကြီးတော့ကွာချမှာမဟုတ် 16GB အထိ extended RAM လောက်လို့ရမယ် Okay အဲ့ဖုန်းလေးကိုခဏထားလိုက်အောင်အဲထဲမှာဘူးထဲမှာဘာတွေပါသေးလဲချက်ကြည့်ကြအောင် 45 watt charger out of the box ပါပြီးသားပြီးတော့ charging cable ပါမယ်ဒီထဲမှာကကြတော့ okay ဒီကောသူ့ရဲ့ cover မှာကူက magnet ring လေးထည့်ပြီးထားတာပေါ့နော်ဆိုခဏနေကျွန်တော်သိချင်တာတခုရှိတယ်။သူကကာဗာတက်မှမက်ဂနက်ရမှာလားကာဗာမတက်ဖဲနဲ့မက်ဂနက်ရမှာလားအဲ့ဒါတော့မသိကြဘူးဆိုတော့ကျွန်တော်အခုတစ်ခါလေးစမ်းကြည့်လိုက်မယ်ပေါ့နော်။သူ့ရဲ့ charging pad လေးကတည်တည်လေးလုံးဝ minimal ဖြစ်ဖြစ်လေးခဏလေးကျွန်တော်ချိုးတက်လိုက်မယ်။ဟာနေဟာဒီက temper glass လေးပါ out of the box ပါတယ်ပေါ့နော်။ Okay ကိုတဲ့စင်ပြေတယ်ညှက်ရှုပ်တယ်ခဏလေးတစ်ချက်အရင်ဖယ်လိုက်အောင်နော်။ Okay ဆိုတော့ကျွန်တော်စမ်းကြည့်တာတော့လေသူကမက်ဂနက်ကဖုန်းမှာပါတာမဟုတ်ဘူးမက်ဂနက်ကကိတ်မှာပါတာဆိုတော့မက်ဂနက်တစ်အသွင်းရင်လည်းဆိုလို့ရှိရင်ကာဗာကိုဒီလိုတက်လိုက်ဟာသူကာဗာတော်တော်လေး slim ဖြစ်တယ်တော်တော်လေးဟာ low profile ဖြစ်တယ်ပေါ့နော်အဲ့ဒါကိုဒါနဲ့ကတ်လိုက်ရင်အဲ့ဒါလည်းပြတော့ဒီကြောင်ပြန်စမ်းကြည့်ပါအောင်မယ်ဟုတ်တယ်ကာဗာချွတ်ထားရင်မရဘူးသူကာဗာနဲ့ဆိုရဆိုဒီကောင်က fast charging ကိုသူရဲ့ဒီ charging pad နဲ့တွဲမယ်ဆိုလို့ရှိရင် 20 watt အထိရမယ်ဟဲ့နမမီးလေးတစ်ခုတွေ့လိုက်တယ်။ဟာအားမရှိတော့ဘူးဖုန်းကအာသွင်းထိုင်းနဲ့ Note 40 Pro ဖွင့်ကြည့်လိုက်နော်။ Okay ။ဒီ Note 40 Pro ကကြတော့ဒီကောင်က 70 watt ဖြစ်သွားပြီ။ Note 40 တုန်းကလိုပဲ MacBook ပါမယ်။ Magnetic Charging Pad ပေါ့နော်။နောက်ပါမယ်။ So Channel ဟာတွေကတော့အတူတူပဲလို့ထင်တယ်ကျွန်တော်ဖွင့်မကြည့်တော့ဘူးပေါ့နော်။So Pro series ကကြတော့ဒီကောင်က Cuff AMOLED display နဲ့ဖြစ်သွားတယ်အနောက်ကအဲ့ဒီ leather ဆန်းဆန်း texture လေးနဲ့ဖြစ်သွားတယ်ခိုင်းရတာတော်တော်လေးကိုပေါ့ပေါ့ပါပါလေးရှိတယ်ဘာနဲ့သွားတူလဲ Infinix Zero တော့ငါနဲ့သွားတူတယ်ပြီးတော့ Android 14နေနဲ့ဖြစ်သွားပြီပေါ့နော်ဒီကောင်တွေက Okay ဆိုတော့ display နှစ်ခုကိုရှင်းပြညာဘက်ကယိုယိုဒီဘက်က Pro ဒီကောင်ကဘေးပေါင်ကလည်း flat ဖြစ်မယ်အ
ရှေ့က display ကလည်း flat ဖြစ်မယ် pro ကကြတော့ tapered edge လုပ်ထားတယ်ဘေးလေးကလို့ပပလေးရှေ့မှာခုံနောက်မှာခုံနောက်ဖက်ကိုကြည့်မယ်ဆိုလို့ရှိရင်နောက်ဖက်မှာဒီကောင်က leather texture ဒီကောင်က frosted glass ပုံစံပေါ့နော်အဲ့လို texture မျိုးလေးခုနကတော့ကျွန်တော်ဘူးကိုဖောင်းနေတုန်းကဒီနောက်မှာမီးလေးလင်းသွားတာကိုတွေ့လိုက်တယ်အဲ့ဒါကိုကျွန်တော်ကြည့်ကြည့်လိုက်တဲ့အခါကျတော့သူ့ကို active halo lighting လို့ခေါ်တယ်ဆိုတော့အဲ့ဒီ active halo တွေကိုဝင်လိုက်မယ်ဆိုလို့ရှိရင်ဟဲ့ဒီမှာမြင်ရတဲ့အတိုင်းပဲဒီကောင် RGB lighting လေးသူအနောက်မှာမီးပါတယ်လို့မထင်ရဘူးအဲ့နေရာကမီးနေရာလို့ထင်လို့မထင်ရဘူးဆိုတော့စတင်ထဲမှာဒီမှာသူချိန်လို့ရတယ်ပေါ့နော် god damn တော်တော်လှတယ်ဟာကွာမီးရေထိုးထားတော့အရင်မတိတာဘူးဖြစ်နေတာအပြင်မှာကြည့်ရင်ပူလှတယ်ဆိုတော့ဒီကောင်ကိုဒီမှာအရောင်အနီစုအနီပဲထားလို့လည်းရတယ် preview ပြတော့မီးကတခုတည်းလင်းနေတာမဟုတ်ဘူးသူ့မှာဇုံလေးတွေပါတယ်ဆိုတော့အဲအခုလိုမျိုးလဲနေတဲ့ပုံစံမျိုးလေးတွေပါတော့အဲ့လိုအဲ့လိုမျိုးလေးလည်းရတယ်ဆိုတော့အဲ့ဒီမီးကဖုန်းဝင်လာတာပဲဖြစ်ဖြစ် notification ဝင်လာပဲဖြစ်ဖြစ် charging သွင်းတာတို့เนาะ game show နေတဲ့ချိန်တို့တခြင်းနားထောင်နေတဲ့ချိန်တွေတို့ voice assistant ခေါ်ထားတဲ့ချိန်တို့အဲ့အဲ့ဒီချိန်တွေမှာဒီကောင်လင်းမယ်ဆိုတော့ first impression အနေနဲ့ကျွန်တော်ဒီကောင်ကိုကန်ရတာမှာဘာဟုသွားသတိထားမိလဲဆိုတော့သူ့ရဲ့ display ကတော်တော်လေးကိုကောင်းသွားတယ်ဒီ Infinix Note 30တုန်းက LCD 300မျိုးထက်စာလို့ရှိရင်ဒီ AMOLED display ကအများကြီးအများကြီးကိုပိုကောင်းတယ်ပို့ပြီးတော့လေ premium ဖြစ်လာတယ်လို့ခံစားရတယ်ပေါ့နော်အဲဈေးကတော့နည်းနည်းလေးတက်လာတယ်နည်းနည်းလေးတက်လာတယ်ဆိုတာငွေဈေးကြောင့်လည်းတော့အနည်းငယ်များပါလိမ့်မယ်ပေါ့နော်ဒီကောင်6သိန်းကျော်ကျော်ရှိမယ်လို့ပြောတယ်6သိန်းကိုဘယ်လောက်ကျော်မလဲတော့ကျွန်တော်တို့အတိအကျမသိရသေးဘူး pre order date က May 29ရက်နေ့ကနေပြီးတော့ April 5ရက်နေ့ထိရမယ် pre order တင်မယ်ဆိုလို့ရှိရင်သူက bluetooth နှစ်ချက်ရယ်ပြီးတော့ကြောဘူးအဲ့ရယ်အဲ့ဒါပေးမယ်လို့ပြောတယ်ပြီးတော့ဘူးထဲမှာတခါလေး mac case တွေနော်ဒီ case ပေါ့နော်အဲ့ဒီ case တွေပြီးတော့ဒီ magnetic padlet macbeth လို့ခေါ်တယ်ဒီကောင်တွေကအဲ့ဒါတွေတခါလေဘူးထဲမှာပါပြီးသားဖြစ်မှာပြီးကျွန်တော်တခုတတိဒါမီတာရှိသေးတယ်သူ့ရဲ့ screen ကတော်တော်လေးကို screen အပြည့်ဖြစ်သွားတာပေါ့နော်ဒီဘေးမှာတော်တော်လေးကိုဘောင်ကသေးသွားပြီအပေါ်အောက်တွေရောပါပဲပြောရမယ်ဆိုလို့ရှိရင် screen to body ratio ကမဟာရီယာမဟာရီယာကိုကောင်းသွားတယ် flat display တခုမှာဒီဈေးနဲ့မှာဒီလောက် screen to body ratio ကောင်းတယ်ဆိုတာကြည့်ကြည့်ရမယ်ပေါ့နော်ဒါမိုက်တယ်ပေါ့ပြတော့သူ့ရဲ့ display size ကလည်း 6.78 inches ဆိုတော့အဲစတုံကြီးပဲအဲ့ဒါလေးသဘောကျစရာကောင်းတယ်ထုံးစံတိုင်းပဲသူက Infinix Note 30တုန်းကလိုမျိုးပဲ stereo speaker ပါမယ်အောက်မှာ speaker တစ်လုံးပေါ်မှာ speaker တစ်လုံးကျွန်းပိုက် JBL camera ဘိုင်းမှာကျတော့ဒီကောင်က 108 megapixel main camera နဲ့ဖြစ်သွားတယ်ဆိုတော့ကပုံမှန်ထက် detail တွေပိုကျန်မယ်ပေါ့နော်ဒီကောင်မှာ telephoto lens တော့မပါဘူးဒါပေမဲ့108 megapixel ဖြစ်သွားတဲ့အတွက်သူတို့ကပို့ပြီးတော့ပုံမှန်ထက်ပို့ပြီးတော့ crop လုပ်လို့ရသွားမယ်ပေါ့အဲအဲ့လိုလုပ်လို့ရသွားတဲ့အတွက် digital crop digital zoom အနေနဲ့ 3x လောက်အထိကို detail မပြောက်ဖင်းနဲ့ဒါဓာတ်ပုံရိုက်လို့ရတယ်လို့သူတို့ကပြောထားတယ်ပေါ့နော်ဆိုတော့ကျွန်တော်အခုဓာတ်ပုံတစ်ပုံရိုက်ပြမယ် 3x နဲ့တစ်ခု 1x နဲ့တစ်ခုရိုက်ပြမယ် detail ကြံမကြံကတော့ကိုယ့်ဘာသာကိုယ်ပဲဆုံးဖြတ်ကြည့်ကြည့်လိုက်ပါပြဒီကော AMOLED display နဲ့ဖြစ်သွားတဲ့အတွက် fingerprint ကအရင်တုန်းကလိုမျိုးဒီ power button မှာပါတာမဟုတ်တော့ဘူးပေါ့နော် under display fingerprint ဖြစ်သွားတယ်အားလေးလည်းအဆင်ပြေတယ်ဆိုတော့ဒီဖုန်းမှာပါတဲ့ cheetah x1 အကြောင်းကိုကျွန်တော်နည်းနည်းလေးရှင်းပြနေတယ်ပေါ့နော်ဒီကောင်က cheetah x1 chip ဆိုတာက power management chip ပေါ့အဲ့ဒီ x1 chip ကြောင့်သူကဥမာ game ဆော့နေရင်နဲ့အသွင်းပြီးတော့ဆော့မယ်ဆိုလို့ရှိရင်ဘာလို့ဆိုလို့ရှိရင် battery ကိုအမသွင်းမင်းနဲ့ဖုန်းထဲကိုဝင်တဲ့ power chip စီကိုထည့်ရအောင်လုပ်ပေးလို့ရတယ်ပေါ့နော် bypass လုပ်တာပေါ့အဲ့လိုလိုချင်အဖြစ်အပူထွက်တာပါညာပို့ပြီးတော့တက်တာမယ်ပြီးတော့ reverse charging လုပ်လို့ရသွားမယ်ပြီးတော့ multi protocol fast charge လည်းရမယ်ဆိုတော့ဒီနေ့ဗီဒီယိုမှာတော့ကျွန်တော်ဒီလောက်ပဲပေါ့နော်အများကြီးတော့သိစိတ်တော့အတိအကျတော့မပြောတော့ဘူးဒီနှစ်ကောင်ကိုကျွန်တော်တက် full review လုပ်ပြီးတော့ပြန်လာခဲ့မယ်ဒီနေ့က unboxing နဲ့ first impression လောက်ပဲပေါ့နော်ဆိုတော့ဒီကောင်တွေကိုကျွန်တော်ဘာတွေအဓိကစမ်းပေးရမလဲဘာတွေသိချင်လဲ
ဒါကိုအောက်က comment တွေမှာဝင်ရောက်ဆွေးနွေးရေးခုံစားလို့ရပါတယ်။ Okay. နောက်နေ့မှတွေ့တော့ပါ